သားတို့သမီးတို့ရေဒီနေ့ဆရာမကသားတို့သမီးတို့ကိုသားတို့သမီးတို့ရဲ့မြန်မာစာဖတ်စာစာအုပ်အခန်း9အသက်လက္ခဏာသိမှတ်စရာပြီးနေတွေ့ကြမှာ9အပိုင်းခါခွေကိုဆွေးနွေးတာကြဆွေးနွေးပေးမှာဖြစ်တယ်အဲ့ဒီအပိုင်းခါခွေကစာမျက်နှာ92ကနေစာမျက်နှာ89ထိရှိစာမျက်နှာ92မှာပါတဲ့တချောင်းငယ်တာဝန်မှုအသက်တချောင်းငယ်ပါဆောင်အသက်တွေကိုသင်ကြားကြဇူလာခေါင်းစဉ်ကိုဆရာမကပထမစာသင်ချိန်မှာကလေးတို့ကိုကလေးတို့နဲ့ဆရာမနဲ့တူရေးကြတယ်ဖတ်ကြတယ်အဓိပ္ပာယ်ရှင်းတင်ကြတယ်အဲ့ဒါတွေကိုနားလည်ပြီးမလားနားလည်ပြီးဆိုလို့ရှိရင်စာမျက်နှာ93မှာရှိရဲ့ခေါင်းစဉ်လေးအကြောင်းကိုဒီနေ့ဆွေးနွေးမယ်ကဲစာမျက်နှာ93မှာရှိရဲ့ခေါင်းစဉ်လေးကဘာလေးလဲဟောဗာလီနဲ့ရုပ်ပုံကလေးတွေကြည့်ကြရဲ့ရွတ်စုရေးကြည့်မယ်တဲ့92မှာတချောင်းငယ်တာဝန်မှုအသက်တချောင်းငယ်ပါဆောင်အသက်တီကိုသင်ကြားခဲ့တယ်93မှာကြတော့ရုပ်ပုံကလေးတွေကြည့်ကြရဲ့ရွတ်စုရေးကြည့်မယ်ဆိုတော့အဲ့ဒီရုပ်ပုံကလေးတွေကတချောင်းငယ်တာဝန်မှုအသက်တချောင်းငယ်ပါဆောင်အသက်နဲ့ပါတဲ့ရုပ်ပုံကလေးတွေပဲဖြစ်တယ်ဟုတ်ပြီနော်ကဲအဲ့တော့90မျက်နှာ93ကိုဆရာမနဲ့အတူတူဖွင့်ထားမယ်ရေးဖို့အတွက်လည်းသားတို့သမီးတို့ကလေးချောင်းမျက်စောက်ကလေးဖွင့်ထားမယ်ဟုတ်ပြီလေးချောင်းမျက်စောက်ကလေးဖွင့်ပြီးသွားပြီဆိုရင်ခဲရံနဲ့ပေရံနဲ့ကိုအသုံးပြုပြီးတော့ဆီယမချတဲ့လိုမျိုးအကွက်ကလေးသုံးခွက်ချလိုက်ပါသားတို့တို့မျိုးလှုပ်တတ်တယ်မလားလှုပ်လိုက်ပါကွက်ကလေးသုံးခွက်ချပြီးပြီဆိုရင်သားတို့တို့မျိုးရဲ့ဖက်စာစာအုံးမှာပထမအဦးဆုံးဘာပုံလေးတွေ့လဲဟောဘာပုံလေးလဲအဲ့ဒါလေးကဦးထုပ်ပုံလေးကဲဦးထုပ်ကိုဆီယမနဲ့အတူတူလိုက်ဆိုကြည့်ရအောင်အခေယာဥအခေယာဥထအခေယာဥထတချောင်းငင်ပတထုတ်ဥထုတ်လို့ပေါင်းလဲအခေယာဥထတချောင်းငင်ပတထုတ်ဥထုတ်ဟုတ်ပြီနော်ဖတ်တော့ဥထုတ်လို့ဖတ်တယ်ရေးတော့ဥထုတ်လို့ရေးကဲရေးလိုက်ပါဦးကဲပြီးသွားပြီဆိုရင်နောက်ပုံလေးတစ်ပုံကိုကြည့်ရအောင်ဘာပုံလေးလဲအဲဟုတ်တယ်ငရုတ်သီးပုံလေးကြီးကဲငရုတ်သီးကိုဆရာမနဲ့တူတူတစ်ခေါက်လောက်ပေါင်းကြည့်ရအောင်ငရတချောင်းငင်တတာရုပ်ရကောင်းတော့ခလေးတို့ရတချောင်းငင်တတာရုပ်ငရုတ်တလုံးကြီးတင်းစံခတ်သီဝစာနှလုံးပေါက်သီငရုတ်သီရမလားရမယ်ဆိုရင်ရေးကြည့်လိုက်ပါအောင်လေရေးလေးလက်လာလေးနဲ့ရေးကြည့်လိုက်ပါအောင်တခြားတစ်ခေါက်လောက်ငါရတချောင်းငင်တတာရုပ်ငရုပ်တလုံးကြီးတင်းစံခတ်သည်ဝိစာနှလုံးပေါက်သည်ငရုပ်သည်ရေးလို့ပြီးပြီလားကဲပြီးပြီဆိုရင်နောက်တစ်ပုံကိုကြည့်ရအောင်ဘာပုံလေးလဲဟောစွန်းအုပ်ပုံလေးနော်ဘာပုံလေးလဲစွန်းအုပ်ကဲစွန်းအုပ်ကိုဆရာမနဲ့တူတူဆိုပြီးတော့တစ်ခေါက်လောက်ရေးကြည့်ရအောင်စလိန်ဝတ်ဆွဲမတားစွန်းဝိစာနှလုံးပေါက်စွန်းအာတချောင်းရင်ပတာအုပ်စွန်းအုပ်စွဲလို့ရေးရဲဒါပေမဲ့ဖတ်တော့စွန်းလို့ဖတ်တယ်နော်စလိန်ဝတ်ဆွဲမတားစွန်းဝိစာနှလုံးပေါက်စွန်းအာတချောင်းရင်ပတာအုပ်စွန်းအုပ်ရေးလို့ပြီးပြီလားသားတို့သမီးတို့ရေးဆရာမနဲ့တူတူတစ်ခါလေးလိုက်ရေးလိုက်ရင်သားတို့သမီးတို့တစ်ခေါက်ပြီးသွားမယ်ကျန်တဲ့အောက်မှာလွတ်နေတဲ့စာကြောင်းလေးရှိရမလားအဲ့ဒါကိုစာတင်ချိန်ပြီးသွားလို့ရှိရင်သားတို့သမီးတို့ကဆိုပြီးတော့ရေးထားလိုက်ပါပြီးသွားရင်ဖေဖေတို့မေမေတို့ကိုပြန်ဖတ်ပြနော်ကဲသုံးခုလုံးရေးလို့ပြီးသွားပြီဆိုရင်ဆရာမနဲ့အတူတူတခါတည်းတွဲပြီးတော့သုံးခုစလုံးကိုပေါင်းကြည့်ရအောင်အခေယာဥထတချောင်းရင်ပတာထုတ်ဥထုတ်ဖတ်တော့ဘလို့ဖတ်လဲဥထုတ်နောက်တစ်ခုလိုက်ဆိုရအောင်ငရတချောင်းရင်တတာရုပ်ငရုပ်တာလုံးကြီးတင်းစံခတ်သည်ဝိစာနှလုံးပေါက်သည်ငရုတ်သည်စလိန်ဝတ်ဆွဲမတာစွမ်းဝိစာနှလုံးပေါက်စွမ်းအ
အတချောင်းရင်ပတာအုပ်စွန်အုပ်ပြီးပြီလားရေလို့လည်းပြီးပြီနော်ဖက်လို့လည်းပြီးပြီဆိုရင်နောက်တစ်ရွက်ကိုလှန်ရအောင်ကဲနောက်တစ်ရွက်ကိုလှန်လိုက်ပြီနော်လှန်လိုက်ပြီဆိုလို့ရှိရင်ဖက်စာအုပ်ထဲမှာနောက်တစ်ခွက်မှာလည်းဒီလိုမျိုးပဲလိုင်းနှစ်လိုင်းတားပြီးတော့အခွက်သုံးခွက်ချမယ်ချပြီးတော့လို့ရှိရင်ချလိုက်ပါအောင်လိုင်းလေးနှစ်လိုင်းတားပြီးတော့အကွက်ကလေး၃ခွက်ဖြစ်သွားအောင်လုပ်လိုက်ပါအောင်ပေရန်နဲ့တားမယ်နော်ခဲရန်နဲ့ပေရန်နဲ့ညီညီလေးတေချာလေးတားမယ်လှလပပတက်တက်ရက်ကလေးဖြစ်အောင်ကဲဟုတ်ပြီပြီးသွားပြီလိုင်းဆွဲသွားပြီးသွားပြီနော်လိုင်းဆွဲပြီးသွားပြီဆိုလို့ရှိရင်ဖက်ဆောင်ထင်မှာပုံလေးကြည့်ရအောင်ဗာပုံလေးလေအဲဟုတ်တယ်ဗာပုံလေးလေအချုပ်ဆက်ပုံလေးမြင်မှုတယ်လားတအားတို့တမီးတို့အိမ်ဒီမှာလည်းအဲ့လိုမျိုးအချုပ်ဆက်တော်တော်များများအိမ်ဒီမှာရှိကြတယ်နော်ကဲဟုတ်ပြီအချုပ်ဆက်ကလေးပေါင်းကြည့်ရအောင်အပတာအက်ခရပင်တချောင်းဝင်ပတာချုပ်တခါလေးဆိုပြီးတော့လိုက်ရေးလိုက်တာတို့တမျိုးကြီးနော်အပတာအက်ခရပင်တချောင်းဝင်ပတာချုပ်အချုပ်စကတာဆက်စာလုံးကြီးကတာဆက်အချုပ်ဆက်အပတာအက်ခရပင်တချောင်းရင်ပတာချုပ်အချုပ်စကတာဆက်အချုပ်ဆက်အချုပ်ဆက်ပြီးသွားလို့ရှိရင်ရေးပြီးပြီနော်အချုပ်ဆက်ရေးပြီးသွားရင်နောက်တစ်ပုံကြည့်ရအောင်နောက်တစ်ပုံကဘာပုံလေးလဲဟုတ်တယ်သစ်ကလပ်အုပ်ပုံသစ်ကလပ်အုပ်ပုံဘာမှမြင်ဘူးကြလဲကလေးတို့ရေးဟုတ်တယ်ရုပ်ရှင်တွေ TV ကတ်တုန်းကားတွေထဲမှာလည်းမြင်ဘူးသလိုတရိษံဦးရဲ့မှာလည်းမြင်ဘူးတယ်လေပင်အရှိကြီးနေအကောင်နော်အာတစ်ကလအုပ်တစ်ကလအုပ်ကိုပေါင်းကြည့်ရအောင်ဆိုပြီးတော့တူတူရေးကြမယ်တာစတာတိကတချောင်းရင်ကုတိကုလာရေချာလာဝိစာနှလုံးပေါက်လာတစ်ကလအတချောင်းရင်တတာအုပ်တစ်ကလအုပ်တသတတိကတချောင်းဝင်ကုတစ်ကုလာရေချာလာဝိစာနှလုံးပေါက်လာတစ်ကလအတချောင်းဝင်ပတအုပ်တစ်ကလအုပ်ရေးလိုက်ပါအောင်လေလှလှလေးနဲ့တစ်ခေါက်ကူးရေးလိုက်ပါအောင်ရေးပြီးပြီနော်ရေးပြီးပြီဆိုလို့ရှိရင်နောက်တစ်ပုံကြည့်ရအောင်နောက်တစ်ပုံကဟောဘာပုံလေးလဲဝါလက်ခုတ်ဝါလက်ခုတ်ဆိုတာတို့တမျိုးချဘူးလားညင်ရောမြင်ဘူးလားဝါနဲ့လှုပ်ထားတဲ့ဒူရီယာတမျိုးမြမယင်ကြီးမှုဒူရီယာတမျိုးမြမဆိုင်ဝိုင်းမှာជីဂျိုးတရေလီလက်ခုတ်ဆိုပြီးတော့ရှိတယ်အဲ့ဒူရီယာရဲ့မှာလက်ခုတ်ထဲမှာပါတယ်ဒူရီယာเนาะဝါနဲ့ပြုတ်လှုပ်ထားတဲ့မြမဆိုင်ဝိုင်းမြမယင်ကြီးမှုအတီးဒူရီယာတမျိုးဟုတ်ပြီအဲ့ဒီဝါလုံးလေးနှစ်ဖက်ကိုရိုက်လိုက်လို့ရှင်အတန်ထွက်တယ်ဆိုင်ဝိုင်းနေပြီးတော့နေမနေရဲ့ကလေးတွေဆိုလို့ရှင်သိမယ်ရှင်ပြုတ်ပွဲတို့ဘာလို့မောင်ရင်လောင်းပွဲတို့မှာအဲ့ဒီဝါလက်ခုတ်ကိုတုံးနေနော်ဟုတ်ပြီအဲ့ဒီဝါလက်ခုတ်လေးကိုပေါင်းကြည့်အောင်ဆိုပြီးတော့တစ်ခါလေးရေးကြမယ်ဝါရေးချဝါဝစာနှလုံးပေါက်ဝါလကတာလက်ဝါလက်ခတချောင်းရင်ပတာခုတ်ဝါလက်ခုတ်ဝါရေချာဝါဝိစာနှလုံးပေါက်ဝါလကတာလက်ဝါလက်ခတချောင်းရင်ပတာခုတ်ဝါလက်ခုတ်နားလည်ပြီလားရေးလို့ရောပြီးပါပြီလားပြီးသွားပြီနော်ပြီးသွားပြီဆိုရင်ဆီမားနဲ့တစ်ခေါက်လောက်တူတူပေါင်းကြည့်ရအောင်အပတာအက်ခဲရန်လေးချထားလိုက်တော့မရင်းနဲ့တော့เนาะဒူရီတူတူဆိုကြမယ်အပတာအက်ခရပင်တချောင်းရင်ပတာချုပ်အချုပ်စကတာဆက်အချုပ်ဆက်တစတာတစ်ကတချောင်းရင်ကုတစ်ကုလရေချာလာဝိစာနှလုံးပေါက်လာကလာအတချောင်းရင်တတအုပ်တစ်ကလအုပ်ဝါရေချာဝါဝိစာနှလုံးပေါက်ဝါ
လကတာလက်ဝါလက်ခတချောင်းရင်ပတာခုတ်ဝါလက်ခုတ်ရမလားကဲအဲ့ဒါဆိုရင်အချုပ်ဆက်ဆင်မောက်ပေါင်းပြပါအောင်အချုပ်ဆက်ဟုတ်ပြီသစ်ကလက်အုပ်ဟုတ်ပြီဝါလက်ခုတ်ဟုတ်ပြီမှန်နေဒါဆိုရင်နောက်တစ်မျက်နှာလန်ကြမယ်ကဲနောက်တစ်မျက်နှာမှာဘာပုံလေးတွေ့လဲဟုတ်ကစားစရာနော်မြည်ကြီးနဲ့လှုပ်ထားတယ်ရှော့နေမြည်ကြီးရင်းနဲ့လှုပ်ထားတဲ့ကစားစရာအိုးပုတ်ကလေးအဲ့ဒါတွေကိုဘာလို့ခေါ်လဲအိုးပုတ်လို့ခေါ်တယ်အခုကလေးတို့ကစားကြသေးလားအဲ့အိုးပုတ်လေးနဲ့တိတ်ပြီးတော့အခုနောက်ပိုင်းကလေးတွေကတိတ်မကစားကြတော့ဘူးနော်ရန်ကုန်မှာနေတဲ့ကလေးတွေက YouTube တွေကြည့်ရယ်ဖုန်းတွေကြည့်ရယ်ဆရာမတို့ငငယ်တော့ဆိုရင်နော်ဒီလိုကစားစရာလေးကိုမိမိတို့ပြပြတော့ဆရာမတို့အမေရောဝယ်ပြီးလို့ကစားကြလေးနဲ့ကစားရတယ်နော်ကဲဟုတ်ပြီအဲ့ဒါလေးကိုဘလို့ပေါင်းလဲအိုးပုတ်လေးကိုပေါင်းကြည့်ရအောင်အလုံးကြီးတဲ့တချောင်းရင်အိုဝစ္စာနှလုံးပေါက်အိုပတချောင်းငင်တတာပုတ်အိုပုတ်အလုံးကြီးတဲ့တချောင်းရင်အိုဝစ္စာနှလုံးပေါက်အိုပတချောင်းငင်တတာပုတ်အိုပုတ်ရေးလိုက်ရအောင်ဆိုပြီးတော့ရေးလိုက်ရအောင်ကဲဟုတ်ပြီအိုးပုတ်ပြီးသွားလို့ရှင်ဒီဘက်မှာရောဘာပုံလဲကြည့်ရအောင်။ဟောကောင်းရင်တုပ်ကြလား။ကောင်းရင်လှုပ်စားဘူးလား။ကောင်းရင်တုပ်ရှိရဲ့ဟုတ်ပြီနော်။မုတ်ဖတ်တုပ်ရှိရဲ့ထုပ်တည်မှုရှင်ပြာရည်တုပ်ရှိရဲ့နော်။အဲ့မှာဒါကောင်းရင်တုပ်။ကဲကောင်းရင်တုပ်ပေါင်းကြည့်ရအောင်။ဆိုပြီးတော့တခါလေးရေးမယ်နော်။တဝေထုကရေးချကတာကောက်ညာဟထိုးငတ်တာနှင်းဝစာနှလုံးပေါက်နှင်းကောက်နှင်းထတချောင်းရင်ပတာထုတ်ကောက်နှင်းထုတ်တဝေထိုးကရေးချကတာကောက်ညာဟထိုးငတ်တာနှင်းဝစာနှလုံးပေါက်နှင်းကောက်နှင်းထတချောင်းရင်ပတာထုတ်ကောက်နှင်းထုတ်ဟုတ်ပြီနော်ရေးပြီးသွားပြီဆိုရင်နောက်တစ်မျက်နှာလှမ်းမယ်နောက်တစ်ကျတော့ဆရာမတို့လေးချောင်းမျက်မှာတော့အကွက်သုံးကွက်ပဲတားမယ်နော်ဖက်ဆောင်ထဲမှာကျတော့ပုံပါသေးလားခလေးတွေမပါတော့ဘူးနော်မပါတော့ဘူးဆိုတဲ့အတွက်ဆရာမတို့တခါတယ်မပါပုံမပါတော့ဒီတိုင်းပဲရေးရမှာနော်ပုံလေးတွေမပါတော့ကဲအဲ့ဒါဆိုရင်ရေးကြည့်အောင်ပထမဦးဆုံးဗာရေးထားလဲတခါတယ်ဆိုမယ်လိုက်ရေးမယ်နော်တဝေထိုးရကောက်ရေရေတဝေထိုးရကောက်ရေရေမာဟထိုးတချောင်းငင်တတာမှုတ်မာဟထိုးတချောင်းငင်တတာမှုတ်ရေမှုတ်ကဲပြန်ပေါင်းကြည့်ရအောင်တဝေထိုးရကောက်ရေရေမာဟထိုးတချောင်းငင်တတာမှုတ်ရေမှုတ်ရေမှုတ်ဆိုတာကလေးတို့ရေရေတောက်ဖို့အတွက်ကိုဟိုအရင်တော့အခုချိန်ထိလေနေတချို့နေရီမှာတော့ရှိရပါဘောနော်အိုးမိုးခွက်ကိုဂိုင်းတက်ထားတဲ့ရေတောက်ဖို့အတွက်လောက်ထားတဲ့ရေခွက်ပေါ့အဲ့ဒါကိုရေမှုတ်လို့ခေါ်တယ်ဟုတ်ပြီနော်ကဲအဲ့ဒါဆိုရင်နောက်တစ်ခုရေရအောင်နောက်တစ်ခွက်မှာဖောက်အုပ်ထုပ်ရေချာဖာဝိစာနှလုံးပေါက်ဖာဖရေချာဖာဝိစာနှလုံးပေါက်ဖာပရေရစ်တချောင်းငင်ပတာပြုတ်ဖက်ပြုတ်ဖရေချာဖာဝိစာနှလုံးပေါက်ဖာပရေရစ်တချောင်းငင်ပတာပြုတ်ဖက်ပြုတ်ဖက်ပြုတ်ဆိုတာကတော့ဖာပဲဖားထဲမှာမှဖက်ပြုတ်တို့ဖကုံညင်းတို့ဖားအမျိုးအစားတွေအများကြီးရှိတယ်တဲ့ကမှဖက်ပြုတ်ကိုပြောတာဟုတ်ပြီနော်လိုက်ရေလို့မိရေနော်မိရေဆိုရင်နောက်တစ်ခွက်မှရေးရအောင်တဝေထိုးတရေချာတော်တဝေထိုးတရေးချတော်တာဝင်းဘူးနော်ကလေးကိုတဝေထိုးတရေးချတော်အတချောင်းရင်ပတာအုပ်တော်အုပ်တဝေထိုးတရေးချတော်အ
အတချောင်းရင်ပတာအုပ်တောအုပ်ကဲဟုတ်ပြီအခုဆီယမတို့ကပထမဦးဆုံးအိုးထုတ်ကနေပြီးတော့အခုရေးပြီးရဲ့တောအုပ်အထိကိုစက်လုံးတိုင်းစက်လုံးတိုင်းပုံတိုင်းပုံတိုင်းမှာတချောင်းရင်ပတာတို့တချောင်းရင်တာဝင်းမူတက်တို့တချောင်းရင်ပါဆောက်တက်တို့ပါတယ်နော်ခလေးတို့သတိထားမိလားအဲ့တော့ဆက်ဆက်နေရဲ့ချုပ်ပုံကြီးဒီဟုတ်ပြီနော်ကဲရေးလို့ပြီးပြီလားပြီးပြီဆိုရင်နောက်တစ်မျက်နှာလှမ်းမယ်နောက်တစ်မျက်နှာမှာလိုက်ရေးရအောင်ဆိုပြီးတော့တခါလေးလိုက်ရေးမယ်တဝေထူစာလင်းရေးချကတာဆောက်တဝေထူစာလင်းရေးချကတာဆောက်လတချောင်းရင်ပတာလုတ်တဝေထူစာလင်းရေးချကတာဆောက်လတချောင်းရင်ပတာလုတ်ဆောက်လုတ်တဝေထူစာလင်းရေးချကတာဆောက်လာတချောင်းရင်ပတာလုတ်ဆောက်လုတ်ဟုတ်ပြီနော်ဆောက်လုတ်ဆောက်လုတ်ဆိုတော့တို့တမျိုးနားလေတယ်မလားဆောက်ဦးဒီဆောက်လုတ်တာလို့ဘာလို့ပြောတာနော်ဒီဆောက်လုတ်ရေးပြီဆိုရင်နောက်တစ်ခွက်မှာရေးရအောင်ရတချောင်းရင်တတာရုပ်ရောက်ကောင်းနော်တို့တမျိုးတို့ရေးရောက်ကောင်းတချောင်းရင်တတာရုပ်တတဝင်းမူရေတရာကောက်တချောင်းကင်တတာယုတ်တယုတ်တရကတာရက်ရာကောက်ရေကတာရက်ယုတ်တရက်ယုတ်တရက်ဆိုတဲ့အဓိပ္ပာယ်ရောဒါတို့တမျိုးနားလည်လားစာရေးနေတုန်းမှာယုတ်တရက်မီးပြတ်သွားတာလို့ဟုတ်ပြီနော်နေရပူနေတာပဲထီးတော့မယူသွားတော့ဘူးလို့တီမီယူသွားပဲနဲ့အပြင်ထွက်ခံနေပြင်ထွက်နေရင်းနဲ့မှရုတ်တရက်မိုးရွာချတာတော့မမျော်လင့်မဲနဲ့ရုတ်တရက်မမျော်လင့်မဲနဲ့ဖြစ်လာတဲ့အဖြစ်ပြန်ဟုတ်ပြီနော်အဲ့ဒါကိုရုတ်တရက်လို့ခေါ်တယ်ရတချောင်းငင်တတာရုတ်တရုတ်တရကတာရက်ရုတ်တရက်ရုတ်တရက်ပြီးသွားပြီနော်ပြီးသွားပြီဆိုလို့ရှိရင်နောက်တစ်ခွက်မှာရေးမယ်ထထစင်နူရေးထထရေးပြီးသွားရင်မငတ်တမင်ဝိစာနှလုံးပေါင်းမင်ထမငတ်တမင်ဝိစာနှလုံးပေါင်းမင်ထမင်လတချောင်းဝင်တတာလုတ်လတချောင်းဝင်တတာလုတ်ထမင်လုတ်ထမင်လုတ်ထမင်လုတ်ကတော့ဒီသမင်းကြီးလှုပ်ပြီးကြလို့စားတာနော်သမင်းလှုပ်သမင်းလှုပ်ပြီးပြီနော်ပြီးဆိုရင်နောက်တစ်မျက်နှာလှမ်းမယ်နောက်တစ်မျက်နှာမှာရေးရအောင်အတလုံးကြီးချင်းစံခတ်တီဝိစာနှလုံးပေါက်တီအတလုံးကြီးချင်းစံခတ်တီဝိစာနှလုံးပေါက်တီတီအတီအမဟထူတချောင်းရင်တတာမှုတ်အတီအမှုတ်ရေးရအောင်တခြားလေးရေးမယ်နော်လရေးလေးလှလှလေးဆိုပြီးတော့တစ်ခေါက်တော့အာတလုံးဤတင်းစံခတ်တီဝဆာနှလုံးပေါက်တီအတီအအတီအမဟာထူတချောင်းငင်တတာမှုတ်အတီအမှုတ်အတီအမှုတ်ရေးပြီနော်ရေးပြီဆိုရင်နောက်တစ်ခါမှရေးရအောင်နာငယ်ဝတ်ဆွဲရေးချာနွားဝိစာနှလုံးပေါက်နွားနာဝတ်ဆွဲရေးချာနွားဝိစာနှလုံးပေါက်နွားတငတ်တတင်ဝိစာနှလုံးပေါက်တင်နွားတင်ကတချောင်းရင်ပတာကုတ်နွားတင်ကုတ်နာဝတ်ဆွဲရေချာနွားဝိစာနှလုံးပေါက်နွားတငတ်တတင်ဝိစာနှလုံးပေါက်တင်
နွားတင်ကတချောင်းရင်ပတာကုတ်နွားတင်ကုတ်ရေးပြီးပြီလားနွားတင်ကုတ်နွားတင်ကုတ်ရေးပြီးသွားပြီဆိုလို့ရှိရင်ငါပြင်းနေတာလှမ်းမယ်ငါပြင်းနေတာမှာရေးမယ်ခခပြီးသွားရင်နာကြီးနနာကြီးနခဏခနာကြီးနခဏတစတတိခဏတိဖရရစ်တချောင်းငင်တတာဖြုတ်ဖရရစ်တချောင်းငင်တတာဖြုတ်ခဏတဖြုတ်ခဏတဖြုတ်ခဏတဖြုတ်ပြီးသွားလို့ရှိရင်နောက်တစ်ခွမှာရေးမယ်ရတချောင်းငင်ပတာရုပ်မရဲ့ရင်ငါသားမြင်ရုပ်မြင်တတတတင်တန်ရုပ်မြင်တန်ကရဲ့ရည်ရီချာကြာဝစာနှလုံးပေါက်ကြရုပ်မြင်တန်ကြရုပ်မြင်တန်ကြဆိုတာကဆရာမတို့ TV ရအောင်ပြောတာ TV တို့ TV ဇလန်းတွေပြောတာเนาะ TV မှာလာတဲ့ရုပ်မြင်တန်ကြဇလန်းဟုတ်ပြီလားTV TV television ကိုပြောတာပေါ့ရုပ်လည်းမြင်ရတဲ့အတန်လင်းကြရတဲ့ဆက်ကိုပြောတာเนาะရုပ်မြင်တန်းကြခဏတစ်ဖြုတ်ဆိုတာကတော့ခဏလေးပေါ့အချိန်တိုလေးအတွင်းမှာဖြစ်သွားတဲ့ကိစ္စအချိန်တိုလေးအချိန်အတိုင်းအတာခဏလေးပေါ့အချိန်အတိုင်းအတာတိုတာကိုခဏတစ်ဖြုတ်လို့ခေါ်တယ်နားလည်မလားကဲရေးလို့ပြီးသွားပြီเนาะဆရာမတို့အဲ့တော့ရေးလို့ပြီးသွားပြီဆိုလို့ရှိရင်ဆရာမနဲ့အတူတူအစအနေတစ်ခေါက်လောက်ပြန်ဖတ်ကြည့်ကြအောင်နော်အာအခရာဥထတချောင်းရင်ပတာထုတ်အိုးထုတ်အဲဆိုကြည့်ရအောင်အခရာဥထတချောင်းရင်ပတာထုတ်အိုးထုတ်ဟုတ်ပြီငရုပ်သီးပေါင်းကြည့်ရအောင်ငရတချောင်းရင်တတာရုပ်ငရုတ်တလုံးဤတင်းစံခတ်တီဝစာနှလုံးပေါက်တီငရုတ်တီစလိန်ဝဆွဲမတာစွန်ဝစာနှလုံးပေါက်စွန်အာတချောင်းရင်ပတာအုပ်စွန်အုပ်ဒီဟုတ်ပြီအဲ့ဆိုရင်ကျွန်တော်နောက်တစ်ခုပေါင်းကြည့်ရအောင်အပတာအက်ခရပင်တချောင်းရင်ပတာချုပ်အချုပ်စကတာဆက်အချုပ်ဆက်တစတာတိကတချောင်းရင်ကုတိတ်ကုလရီချာလာဝစာနှလုံးပေါက်လာတိတ်ကလာအတချောင်းရင်တတာအုပ်တိတ်ကလာအုပ်ဝါရီချဝါဝစာနှလုံးပေါက်ဝါလကတာလက်ဝါလက်ခတချောင်းရင်ပတာခုတ်ဝါလက်ခုတ်အလုံးကြီးတင်းတချောင်းရင်အိုဝစာနှလုံးပေါက်အိုပတချောင်းရင်တတာပုတ်အိုပုတ်အဝေထူကာရေးချကတာကောက်ညဟထူငတာညင်ဝိစာနှလုံးပေါက်ညင်ကောက်ညင်ထတချောင်းရင်ပတာထုတ်ကောက်ညင်ထုတ်ရမယ်နော်ရမယ်ဆိုရင်နောက်ကဟာလေးကိုစက်ပေါင်းကြည့်အောင်တဝေထူရာကောက်ရေးရေးမာဟတုတချောင်းရင်တတာမှုတ်ရေမှုတ်
အဲ့ဒီရေမှုန်မှာဆရာမတေချာလေးပြောပြတေချာထပ်ပြောပြမယ်နော်တော့အခုချိန်ကြီးရောနေဒီမှာအဲ့လိုအုံးမခွက်ကလေးကိုရိုးတန်တက်ပြီးတော့ရေခတ်ပြီးတော့တောက်ကြတယ်အဲ့လိုမျိုးပဲဆရာမတို့ဒီရန်ကုန်ဘက်တွေမှာလည်းနီးပညာတွေကအခုထိုးတက်လာတဲ့အခါကျတော့ရန်ကုန်မြေမှာလည်းတချို့ရေခွက်လေးတွေမှာအဲ့လိုရိုးတန်နေပြီးပါတယ်ရေခတ်တချို့တွေဆိုလို့ရှိရင်အဲ့ဒီဟာလေးရင်ရေခတ်ချိုးကြတယ်အဲ့ဒီဟာကိုနမူနာယူပြီးတော့နီးပညာတွေကစမ်းကြည့်လာပြီးတော့တီထွင်လာကြတယ်ရေပလတ်စတစ်နဲ့လှုပ်ထားတဲ့ရိုးတက်ထားတဲ့ရေခွက်လေးတွေရှိဟုတ်ပြီနော်အခုတော့တိတ်ပြီးတော့မသုံးကြရရေမှုန့်ဆိုတဲ့အသုံးနှုန်းကိုတော့ဒီရန်ကုန်ကလေးတွေတော်တော်များများသိကြမှာမဟုတ်ဘူးရန်ကုန်မှာနေရတဲ့လူတော်တော်များများရေမှုန့်ဆိုတဲ့အသုံးနှုန်းနဲ့မရင်းနေကြဘူးပေါ့နော်ကဲဟုတ်ပြီရေမှုန့်ပြီးသွားရင်ဖက်ပြုတ်ဖောက်ထုတ်ရေချာဖာဝိစာနှလုံးပေါက်ဖာပရေရေတချောင်းရင်ဗတာပြုတ်ဖက်ပြုတ်သွေထူတရေချာတော်အတချောင်းရင်ပတာအုပ်တောအုပ်သွေထူစလင်ရေချာကတာဆောက်လတချောင်းရင်ပတာလုတ်ဆောက်လုတ်ရတချောင်းရင်တတာရုပ်တယုတ်တရာကောက်ရေကတာရက်ယုတ်တရက်ပြန်ပေါင်းကြအောင်ရာကောက်တချောင်းရင်တတာယုတ်တယုတ်တရာကောက်ရေကတာရက်ယုတ်တရက်ဆရာမကသာရုသမီးကိုဖတ်ပြတယ်ဖတ်ပြတဲ့အခါမှာရာကောက်တို့စလိန်လို့စလုံးလို့ဆိုလို့ရှိရင်ဆရာမပြီးတဲ့နဲ့မဆိုဘင်းနဲ့ပြီးအမိလေးနဲ့ဆိုရဲဆိုတာရာကောက်နဲ့ရပလက်နဲ့မှားတာလို့စလုံးနဲ့စလိန်နဲ့မှားတာလို့ဖြစ်မှာဆိုလို့နော်ရုပ်တရက်ပြီးသွားရင်ထမငတ်တမင်းဝိစာနှလုံးပေါက်မင်းထမင်းလတချောင်းရင်တသာလုတ်ထမင်းလုတ်အတလုံးရင်တင်းစံခတ်တီဝိစာနှလုံးပေါက်တီအတီအအတီအမဟာထူတချောင်းငင်တတာမှုတ်အတီအမှုတ်နာဝဆွေရေချာနွားဝိစာနှလုံးပေါက်နွားတငတ်တဲ့တင်ဝိစာနှလုံးပေါက်တင်နွားတင်ကတချောင်းရင်ပတာကုတ်နွားတင်ကုတ်နွားတင်ကုတ်ဆိုတာနေဒီမှာအများသောအပြင်ရှိတယ်ဆရာမတို့ဒီလိုရန်ကုန်ဘက်တွေမှာတော့တိတ်မရှိရန်ကုန်ဘက်တွေမှာမရှိသလောက်ရန်ကုန်မြို့ပေါ်တွေမှာတော့မရှိဘူးပေါ့နော်နေဒီမှာတော့ရှိရင်နွားတွေထားတဲ့နေရာပေါ့နွားတင်ကုတ်လို့ခေါ်တယ်နော်နွားတွေထားတဲ့နေရာကိုနွားတင်ကုတ်လို့ခေါ်တယ်နောက်တစ်ခုခနာဂျီနနငယ်နဲ့မှားမှာဆိုလို့เนาะခနာဂျီနခဏတစတာတခဏတဖရရတချောင်းငင်တတာဖြုတ်ခဏတဖြုတ်ခဏတဖြုတ်ပြီးတော့ရင်ရတချောင်းငင်ပတာရုပ်မရေရေငတာမြင်ရုပ်မြင်တတတိတင်တန်ရုပ်မြင်တန်ကရေရေရေချာကြာဝစာနှလုံးပေါက်ကြာရုပ်မြင်တန်ကြာကဲဟုတ်ပြီဒါဆိုရင်ဆရာမတို့ကစာမျက်နှာ83မှာရှိတဲ့တချောင်းကြီးတဝင်းဘူးအသက်ရဲ့တချောင်းရင်ပါသောအသက်ရဲ့ပါတဲ့ရုပ်ပုံကလေးတွေကိုလည်းကြည့်ပြီးတော့ရေးတက်သွားပြီးဖတ်တက်သွားပြီးဘလို့ပေါင်းရမှာလဲဆိုတာတွေကိုလည်းနားလည်သွားပြီးအဓိပ္ပာယ်လေးတွေကိုလည်းနားလည်သွားပြီးအသုံးအနှုန်းလေးတွေကိုလည်းနားလည်သွားပြီးအဲ့ဒီတော့အခုဆရာမနဲ့တစ်ခေါက်စီရေးထားတယ်ဆရာမနဲ့စာသင်ချိန်ပြီးသွားလို့ရှိရင်သားတို့သမီးတို့ကဆရာမပေးတဲ့အင်စာလေးတွေကိုရေးထားမယ်မလားရေးထားရမယ်နော်အဲ့လိုမျိုးရေးထားပြီးတော့ကိုယ်တိုင်လေ့လာမှသာနေရလက်ကောင်းကြီးကိုရမှာဟုတ်ပြီနော်အားလုံးနားလည်ရေနော်ဒီနေ့ဆရာမသင်ပြသွားတဲ့သင်ခန်းစာဆရာမဆွေးနွေးသွားတဲ့သင်ခန်းစာကိုအ
အလုံးနားလည်မလား？ဟုတ်ပြီ။ဆိုရင်ဒီနေ့သင်ခန်းစာလေးကတော့ဒီလောက်ပါပဲကွယ်။သားတို့သမီးတို့အားလုံးကအင်စာတွေရေးထားပြီးတော့စာတွေဖတ်ထားမယ်ဆိုတာကိုလည်းဆရာမယုံကြည်ရယ်။နောက်တစ်နေ့ကျရင်တို့တွေပြန်ဆောင်ကြမယ်။